This is our vision. Daily news brought to you by Rohingya Vision. Mingla wa khmyar. 2015 khu ne March la 18 ye inga ne Rvision Myanmar bain tadin season sa tin ni ba bi khmyar. ဒီကနေ့အတွက်ထိတ်တန့်ရောက်သတင်းတချို့ကိုတင်ဆက်ပေးပါရောင်းမိခင်ဗျာ ဒီခိုင်ပြည်နယ်စစ်တွေကျင်းထောင်မှာမကြာသေးခင်ကပြန်လည်ဖမ်းဆီးထောင်ချခံထားတဲ့ရိုဟင်ဂျာခေါင်းဆောင်3ဦးနဲ့အဲ့ဒီအရင်2013ခုနှစ်ကတည်းကမတရားဆွဲချက်တွေနဲ့အကျဉ်းချခံရတဲ့နောက်ထပ်2ဦးတို့ရဲ့အမှုတွေဟာဒေတာတွင်းကဒီတရားဥပဒေစိုးမိုးမှုကင်းမဲ့တဲ့လူ့အဖွဲ့အစည်းရဲ့တရားမျှတမှုမရှိတဲ့လုပ်ရဖြစ်တယ်လို့သူတို့ရဲ့အမှုလိုက်ရှင်းတွေကပြောလိုက်ပါတယ်စစ်တွေမျိုးတက်ခဲ့ပြင်ရွာကရိုဟင်ဂျာလူမှုခေါင်းဆောင်တွေဖြစ်တဲ့ဥပသာဦးကျော်မြင့်နဲ့သူ့ရဲ့သားကိုလာမြင့်တို့ကိုပြီးခဲ့တဲ့2013ခုနှစ်ဧပြီလကဖြစ်ပွားခဲ့တဲ့အစိုးရအဖွဲ့တွေကိုနှောက်ယှက်တိုက်ခိုက်မှုတွေမှာပါဝင်ကြိုးကန်သူတွေအဖြစ်စွပ်စွဲပြီးတော့မတ်လ10ရက်နေ့ကပဲထောင်နဲ့ရှင်းနစ်စီထမ်းမှန်ချမှတ်လိုက်တာပါအဲ့ဒီတော့ကဒီလူဦးရေစည်ရင်ကောက်တဲ့ဆွဲတင်စစ်အဖွဲ့တွေကရိုဟင်ဂျာတွေကိုတဖက်နိုင်ငံကဝင်လာတဲ့ဘင်္ဂါလီတွေဆိုပြီးတော့အတင်းအဓမ္မစည်ရင်သွင်းတာကိုလက်မခံလို့ဒေသခံတွေနဲ့အစိုးရအဖွဲ့တွေကြားတင်းမာမှုတွေလည်းဖြစ်ခဲ့တာပါအဲ့ဒီဖြစ်ရတဲ့ပတ်သက်ပြီးတော့အာဏာပိုင်တွေကဒီရိုဟင်ဂျာရဲမီအဖွဲ့9ဦးကိုမမှန်မကန်အမှုဖွင့်စစ်ဆေးပြီးတော့ပုံမှန်တွေအများကြီးနဲ့ဖမ်းဆီးထောင်ချခဲ့ပြီးတဲ့နောက်သမရရဲ့လူငယ်ငွေအမိန့်နဲ့အဆိုပါ3ဦးပြန်လည်လွတ်လာပေမဲ့အခုတခါဒီရခိုင်လူမျိုးအတိုင်းဝိုင်းကအဲ့ဒီမှုတွေကိုပြန်လည်စစ်ဆေးဖို့တောင်းဆိုလာတာကြောင့်ဆိုပြီးတော့အရင်ကအမှုတွေနဲ့ပဲသူတို့ကိုပြန်လည်ဖမ်းဆီးထောင်ချခဲ့တာလို့လည်းသိရပါတယ်။အဲ့ဒီရိုဟင်ဂျာခေါင်းဆောင်တွေကိုချွင်းချက်မရှိချက်ချင်းပြန်လွတ်ပေးဖို့ပြီးခဲ့တဲ့ရက်ပိုင်းကပဲဗြိတိန်နိုင်ငံအခြေစိုက် 45 Rights လူ့ခွင့်ရေးအဖွဲ့ပါဝင်လူ့ခွင့်ရေးလှုပ်ရှားသူတွေကမြန်မာအစိုးရကိုတောင်းဆိုလိုက်ပေမဲ့မြန်မာအစိုးရကတော့ဒီအပေါ်မှာတစုံတရာတုံ့ပြန်တာမတွေ့ရသေးပါဘူးခင်ဗျာ။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်အပါအဝင်တခြားနိုင်ငံ၃နိုင်ငံကကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်တွေကိုမတ်လ16ရက်နေ့ကဒီကုလသမဂ္ဂလူ့ခွင့်ရေးကောင်စီမှတီးခြားစီတွဲဆုံဖို့ဆင့်ခေါ်လိုက်ပါတယ်အဲ့ဒီထဲမှာဒီမြောက်ကိုရီးယားနဲ့အီရန်နိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်တွေလည်းပါဝင်ပြီးတော့ဒီလူ့ခွင့်ရေးကောင်စီဥက္ကဋ္ဌနဲ့အပြန်အလှန်ဆွေးနွေးမှုတွေပြုလုပ်ဖို့အတွက်ဖြစ်တယ်လို့လည်းသိရပါတယ်အဲ့ဒီကုလသမဂ္ဂလူ့ခွင့်ရေးကောင်စီအစည်းအဝေးမှာဒီမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စယန်ဟီလီဟာလည်းမြန်မာနိုင်ငံရဲ့လူ့ခွင့်ရေးအခြေအနေတွေကိုသူလေ့လာတွေ့ရှိခဲ့တဲ့အတိုင်းအသေးစိတ်တင်သွင်းခဲ့ပါတယ်။အဲ့ဒီအရင်ကလည်းဒီမြန်မာနိုင်ငံရဲ့လက်ရှိလူ့ခွင့်ရေးအခြေအနေတွေကိုမစ္စယန်ဟီလီကသူလေ့လာတွေ့ရှိခဲ့သမျှအသေးစိတ်တွေကိုအစီရင်ခံစာတစ်စောင်ထုတ်ပြန်ထားပါတယ်။အဲ့ဒီထဲမှာဒီမြန်မာနိုင်ငံအတွင်း1982ခုနှစ်နိုင်ငံသားဥပဒေနဲ့စီစဉ်မှုတွေပါဝင်ရခိုင်ပြည်နယ်မှာလူမျိုးရေးခွဲခြားဖိနှိပ်မှုတွေလူ့ခွင့်ရေးချိုးဖောက်မှုတွေပြီးတော့ဒီလက်နက်ကင်ပြိပခါတွေဖြစ်ပွားနေတဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာရှိတဲ့ရွှေပြောင်းနေထိုင်သူတွေရဲ့အခြေအနေတွေအပြင်လွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်နဲ့တရားဥပဒေစိုးမိုးရေးအခြေအနေတွေကိုလည်းအသေးစိတ်တင်ပြထားပါတယ်။ဒါ့အပြင်ဒီပြီးခဲ့တဲ့နှစ်အတွင်းမြန်မာနိုင်ငံမှာလူ့ခွင့်ရေးအခြေအနေနောက်ပြန်ဆုတ်လာတာကိုတွေ့ရတဲ့အကြောင်းနဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုလှုပ်ပေးမယ်လို့သမ္မတဦးသိန်းစိန်ကကြေပေးထားပေမဲ့လို့အခုချိန်ထိနိုင်ငံရေးအကျဉ်းသားတွေဒါဇင်ပေါင်းများစွာရှိနေပြီးတော့အရေးအတွက်တွေဟာလည်းမှန်မှန်ကြီးတိုးလာနေတဲ့အကြောင်းလည်းဖော်ပြထားပါတယ်။မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအထူးကိုယ်စားလှယ်မစ္စယန်ဟီလီရဲ့နောက်ဆုံးထုတ်ပြန်လိုက်တဲ့အစီရင်ခံစာအရဒီမြန်မာနိုင်ငံရဲ့လက်ရှိလူ့ခွင့်ရေးအခြေအနေတွေကိုအသေးစိတ်ထောက်ပြထားတာနဲ့ပတ်သက်ပြီးတော့ဒီအစီရင်ခံစာပါအချက်တွေကိုကန့်ကွက်တဲ့အကြောင်းကိုလည်းမြန်မာအစိုးရရဲ့ဒီနိုင်ငံသားရေးဌာနကလူ့ခွင့်ရေးကောင်စီထံကိုအစီရင်ခံစာတင်သွင်းခဲ့ပါတယ်ခင်ဗျာဒီကမ်ပိနယ်အတွင်းရိုဟင်ဂျာလူမျိုးစုတွေကိုဒီအစိုးရက1982ခုမြန်မာနိုင်ငံသားဥပဒေအရနိုင်ငံသားစီစီရေးလုပ်ငန်းတွေဆောင်ရွက်ရမှာပိုမိုတိကျတေချာစွာအကောင့်ထဲပေါ်နိုင်မှုဆိုပြီးတော့စူးစမ်းလေ့လာရေးကော်မတီတရက်ဖွဲ့စည်းဖို့ပြည်နယ်လွှတ်တော်ကပြီးခဲ့တဲ့ရက်ပိုင်းကပဲအတည်ပြုလိုက်ပြီးဖြစ်ကြောင်းသိရပါတယ်။အဲ့ဒီလိုကော်မတီတရက်ဖွဲ့စည်းဖို့ကိုပြီးခဲ့တဲ့မတ်လ13ရက်နေ့ကကျင်းပတဲ့ပြည်နယ်လွှတ်တော်ပုံမှန်အစည်းအဝေးမှာရေပုံမြို့နယ်မဲဆန္ဒနယ်ကဒီပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်ဝင်းကအဆိုတင်သွင်းခဲ့တဲ့အပေါ်အခုလိုအတည်ပြုလိုက်တာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီလွှတ်တော်ကိုယ်စားလှယ်ရဲ့အဆိုအရဒီရိုဟင်ဂျာတွေကိုနိုင်ငံသားစီစီရေးကိစ္စဟာတိုင်းပြည်ရဲ့အနာဂတ်ကံကြမ္မာဖြစ်ပြီးတော့ရိုးစက်သစ်တွေတဲ့အနာဂတ်အန္တရာယ်ကိုကြိုတင်ကာကွယ်ဖို့တာဝန်ရှိတာကြောင့်အခုလိုအဆိုတင်သွင်းရတာဖြစ်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့လည်းဒီဒေသခံရိုဟင်ဂျာလူထုခေါင်းဆောင်တချို့ကတော့ရိုဟင်ဂျာတွေဟာမြန်မာနိုင်ငံလွတ်လပ်ရေးမရမီနဲ့လွတ်လပ်ရေးရပြီးကာလတစ်လျှောက်လုံးကျင်းပခဲ့သမျှရွေးကောက်ပွဲတွေနဲ့ပြည်သူဆန္ဒခံယူပွဲတွေမှာမဲပေးခွင့်ရခဲ့တဲ့အကြောင်းဒါ့အပြင်ဒီ1948ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရရော1984ခုဖွဲ့စည်းပုံအခြေခံဥပဒေအရပါသူတို့တွေဟာပြည်ထောင်စုမြန်မာနိုင်ငံသားတွေဖြစ်ခဲ့ပြီးတဲ့အတွက်
Akuraka, Soyagari, Jangoya, Shisan, Nakune, Nanganda, Urine, Trurigo, Tapan, Nanganga, Wayan Ladri, Pietama Beach, Shoutazirago, Wayan Sese, Kamam, Hopulole, Yinso Muri, Shinibari, Mananga Mari, Rohingya, Lumuzurego, Truye, Mula Queen, Song Shonzi, Vio, Dudia Danza, Tamaho, Tadia Danza, Nanganda, Saint Kuku, Tamapo, Losonirago, Didaka, Rohingya, Lutuga, Nanganaga, Taiwangaba, Pimian Tanda, Kanko, and Nijara, Pipari, Mia.